သာသနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1369ခုနှစ်တပေါင်းလာပြီးကျော်14ရက်နေ့ညရန်ကုန်တိုင်းဗဟန်းမြို့နယ်ဘိုးစိမ်မအာကစားကွင်းကြီးအတွင်းဆင်ရင်ကျင်းပပြုလုပ်အပ်သည့်ဤရကူမဟာသိန်တော်ကြီးအလှူတော်ဘိုးစိမ်မဓမ္မပူဇာဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောသူတော်ကောင်းတရားတည်တံ့ပြန်ပွားရေးတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံအာယုပြုကတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာရေတက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေတက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာအသက်ချစ်လက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ញင်းကြီးဟုကျက်တိထဘွယ်ငါးသွဲအစုအလွန်ခဲရင်တော်မူတော့ကိုကရွန်တော်ဖရာဖြစ်ရန်ဤတန်ကျုပ်ကိုအာထုတော်မူရသည်ဖြစ်ဖြစ်ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝဒါနကျိန်ထွန်များစွာရောက်တော်မူခဲ့ရရှာလေသည်မဟာကရုဏီကတတတ္တဝါများယင်ဝဲတာကဲ့သို့တနာဖြစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတနာတသဝိနိယများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျူရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသူတော်ကောင်းတရားတည်တံ့ပြန်ပွားရေးသူတော်ကောင်းတရားဆိုတာပါဠိဘာသာအားဖြင့်တတ္ဓမ္မလို့ခေါ်တတ္တံဓမ္မောတတ္ဓမ္မောသူတော်ကောင်းတို့ရဲ့တရားသူတော်ကောင်းဖြစ်တဲ့အဆူဆူသောဘုရားရှင်ကိုရောမြတ်များဟောကြားထားတဲ့လမ်းညွှန်ထားတဲ့အဆုံးအမတွေကိုသူတော်ကောင်းတရားလို့အနိတ္တရာအပြင်ပြောမယ်ဆိုရင်သူတော်ကောင်းတရားဆိုတာမဂ္ဂင်၈ပါးအကျင့်တရားကိုပြောတာဒီတဲ့နည်းနည်းအခြေချက်ပြောမယ်ဆိုရင်သူတော်ကောင်းတရားဆိုတာဘောဓိပက္ခိယတရား38ပါးထိုဘောဓိပက္ခိယတရား38ပါးကိုအကျဉ်းချုပ်လိုက်လို့ရှိရင်မဂ္ဂင်၈ပါးထိုမဂ္ဂင်၈ပါးကိုထပ်မံအကျဉ်းချုပ်လိုက်လို့ရှိရင်နိဗ္ဗာန်ကိုဥတည်ထားတဲ့သီလသမာဓိပညာဆိုတဲ့လူတွေရဲ့တဏ္ဍာမှာကျင့်သုံးလိုက်နိုင်တဲ့တကယ်အည်သွေးပြေးဝတဲ့ကိုချင်းတရားများသူ့ရဲ့အည်ချင်းတွေဟာ
ဒါဟာဗုဒ္ဓမြတ်စွာဘုရားဆုံးမထားတဲ့တရားဖြစ်သောကြောင့်သတ္ထမ္မသူတော်ကောင်းတရားလို့ခေါ်တယ်။အဲဒီသူတော်ကောင်းတရားတွေထိုသူတော်ကောင်းတရားတွေကိုပဲဒီကနေ့တွင်ကျဲနေတဲ့နာမည်နဲ့ပြောမယ်ဆိုရင်သာသနာပေါ့။မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့အဆုံးအမသာသနာဆိုသည်မှာသီလသမารိပညာမဂ္ဂင်၈ပါးကျင့်တရားဘောဓိပက္ခိယတရား38ပါးဒီတရားတွေကလူတွေရဲ့တဏ္ဍာမှာလူတွေကလိုက်နာကျင့်သုံးလို့ရဟန်းရှင်လူပြည်သူတွေရဲ့တဏ္ဍာမှာဒီတရားတွေထွန်းကားနေတာကိုသာသနာထွန်းကားတယ်လို့ခေါ်တယ်နော်ဒါအနှစ်သာရအားဖြင့်ဘုန်းကြီးတို့သာသနာထွန်းကားတယ်ဆိုတာဒါပြောလူတွေရဲ့နှလုံးသားမှာဟောဒီကိုချင်းတရားတွေအရေးချင်းရှိတဲ့ဒီဓမ္မတွေသူတော်တရားတွေလူတွေရဲ့ရင်ထဲနှလုံးထဲမှာမပြောက်ကွယ်ဘူးလေးလေးမြတ်မြတ်ကျင့်သုံးနေကြတယ်ဆိုရင်ဒါသာသနာထွန်းကားတယ်သူတော်ကောင်းတရားထွန်းကားပြန်ပွားတယ်ဆိုတာထိုသာသနာဘုရားမြတ်စွာရဲ့သူတော်တရားအဆုံးအမတရားတွေဟာကမ္ဘာမှာရှိတဲ့လူဦးရေနေရာကနေများလာပြီးတော့လူတရားကနေလူ1000လူ1000ကနေလူ1000လူ1000ကနေလူ1သိန်း1သိန်းကနေ1သန်း1သန်းကနေသန်းပေါင်းများစွာဆိုတာလို့ဘုရားမြတ်စွာရဲ့တရားတော်တွေဟာလူတွေရဲ့နှလုံးသားထဲမှာပြန်ပွားတည်ရှိနေတာကိုဒါသာသနာတော်ပြန်ပွားတယ်လို့ဒီလိုအနှစ်သာရအဖြစ်မှတ်ရမှာဖြစ်ပါတကယ်သာသနာပြန်ပွားတာဆိုတာဒါအဲ့တော့ဒီလိုသာသနာတော်သို့မဟုတ်သူတော်ကောင်းတရားတွေတည်ထန့်နေတာလူတွေရဲ့နှလုံးသားထဲမှာညံ့ညံ့နိုးနိုးနဲ့ကျင့်သုံးပြီးတော့လူတွေရဲ့နှလုံးသားထဲမှာတည်ရှိနေတာလူများစွာရဲ့နှလုံးသားထဲမှာ generation တစ်ခုကနေပြီး generation တစ်ခုမျိုးဆက်တစ်ခုကနေပြီးမျိုးဆက်တစ်ခုဘုရားရဲ့အဆုံးအမတွေလိုက်နာကျင့်သုံးသွားတာတည်တံ့နေပြန်ပွားတယ်အဲ့ဒါလို့တည်တံ့ပြန်ပွားနေဖို့ဆိုတာအကြောင်းတရားတွေရှိတယ်တဲ့ထိုရဲ့ဆန့်ကျင်ဘက်ကတော့သာသနာတော်ဟာလူတွေရဲ့နှလုံးသားထဲမှာပျောက်ကွယ်သွားတဲ့အခြေအနေမျိုးဆိုတာလည်းရှိသေးတယ်ဒါကိုသာသနာတော်ပွယ်တယ်လို့ပြောတာလူတွေဟာဘုရားမြတ်စွာရဲ့တရားသူတော်ကောင်းတရားကိုလိုက်နာကျင့်သုံးမှုမရှိကြတော့ဘူးစိတ်ဝင်စားမှုမရှိကြတော့ဘူးထိုသာသနာတော်ဟာလည်း generation တစ်ခုကနေနောက် generation တစ်ခုကူးပြောင်းပြီးတော့လိုက်နာကျင့်သုံးမှုမရှိဘူးတစ်ဆက်ကနေနောက်တစ်ဆက်ပြတ်ပြီးတော့သွားတယ်ဆိုလို့ရှိရင်တော့ဒါသာသနာကွယ်တယ်လို့ပြောတာဒီကနေ့ဘုရားမြတ်စွာဂေါရမဗုဒ္ဓတည်ထားခဲ့တဲ့သာသနာတော်မြတ်ကြီးလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကဓမ္မစက္ကပုဒ္ဒနာသုတ်တံအစချီပြီးတော့မြတ်စွာဘုရားအနှစ်သာရအားဖြင့်ဘာကိုဟောခဲ့တယ်လဲလို့ဆိုရင်မဂ္ဂင်၈ပါးကိုဟောခဲ့တာမစ္စည်းမပฏิပဒါလို့ဆိုရယ်မဂ္ဂင်၈ပါးအစွန်းရောက်တဲ့လမ်းစဉ်များကိုဖယ်ရှားပြီးတော့အလယ်လမ်းလို့ဆိုတဲ့မစ္စည်းမပฏิပဒါမဂ္ဂင်၈ပါးကိုမြတ်စွာဘုရားဟောပြီးသာသနာတော်ကိုစတင်ခဲ့တာထိုဘုရားမြတ်စွာရဲ့တရားတော်တွေကိုအဆက်ဆက်လိုက်နာလာလိုက်ကြတာဒီကနေ့ထိအောင်ဘုရားမြတ်စွာရဲ့တရားတော်တွေဟာကမ္ဘာလူသားတွေရဲ့နှလုံးသားထဲမှာရှိနေတုံးပဲဒါသာသနာတော်တည်နေတယ်လို့ပြောတယ်တနိုင်ငံဟာတနိုင်ငံမျိုးဆက်တွေကလည်းတစ်ဆက်ကနေတစ်ဆက်ဆိုတာဘုရားမြတ်စွာရဲ့တရားတော်တွေကိုအစဉ်ဆက်လက်ခံပြီးတော့ရှင်းသုံးပြီးတော့ပြန်ပွားလာလိုက်တာ
ဒီကနေ့ဘုရားမြတ်စွာသာသနာရှိနေတယ်ကိုစီကိုစီသာသနာတော်ဆိုတာဘယ်မှာတည်တုံးဆိုနှလုံးသားထဲမှာတည်တာဟောလိုက်နာကျင့်သုံးသူတို့ရဲ့နှလုံးသားထဲမှာသာသနာဟာတည်တယ်မလိုက်နာဘူးဆိုတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာသာသနာကွယ်တယ်လို့ပြောနိုင်တယ်အဲ့တော့တည်တယ်ကွယ်တယ်ဆိုတာဟာတခါတရံကျတော့ပုဂ္ဂိုလ်နဲ့လည်းဆိုင်ကိုယ်တဏ္ဍာမှာသာသနာတည်ရလားကိုယ်တဏ္ဍာမှာသာသနာကွဲနေပြီလားဆိုတာလူတိုင်းဆန်းစစ်ပြီးတော့ကြည့်ရမယ်အနေထားရှိပါတယ်ဒီကနေ့ဘုရားကျောင်းကန်နေမြည်မြပင်ပေါ်နေတယ်သူဘုရားကျောင်းကန်နေဟာသာသနာတည်ခြင်းရဲ့အကျိုးဆက်ပြရုပ်တည်မျှတာဖြစ်ပြီးတကယ်သာသနာတည်တာဆိုတာတော့နှလုံးသားထဲမှာပဲရှိတယ်ဒီလိုမှတ်ကောင်းပြီသာသနာတော်ဟာလွန်ခဲ့တဲ့2500ကနေမြတ်စွာဘုရားသာသနာတော်တည်လာစတင်ပြီးတော့ဟောကြားလို့လေးလေးမြတ်မြတ်နဲ့ဘုရားတရားတော်တွေဟာ generation တစ်ခုကနေ generation တစ်ခုမျိုးဆက်တစ်ခုကနေမျိုးဆက်တစ်ခုကူးပြောင်းပြီးတော့ဒီကနေ့မြန်မာနိုင်ငံတော်သူနိုင်ငံသားတွေနှလုံးသားရဲ့အထိဘုရားမြတ်စွာတရားတော်တွေဟာကြည်ရှိပြီးတော့သက်ဆောင်လာခဲ့ကြတယ်မဟာပရိနိဗ္ဗာန်တုတ်မှာမြတ်စွာဘုရားကဟောဒီယဟန်နေသာသနာဝန်တန်းယဟန်နေဟာကောင်းကောင်းကြီးဟောတာတွေကိုကျင့်သုံးပြီးတော့ဒီမဇ္ဈိမပฏิပဒါဆိုတဲ့ဒီအကျင့်တရားတွေကိုကောင်းကောင်းကျင့်သုံးပြီးတော့ထိန်းထားကြမယ်ဆိုရင်လောကကြီးမှာယဟန္တာတွေမစိတ်သုံးနိုင်ပါဘူးလို့ဒီလိုဟောထားခဲ့တာရှိဣမေသသုပတ္တဘိက္ခုသမ္မာဝိဟရေယံအတ္တုံညောလောကောအရဟံတေဟိအတ္တသာသနာဝန်တန်းယဟန်လို့ဆိုပေမဲ့လို့မြတ်စွာဘုရားကဥတ္တိတာဘိက္ခုလို့သုံးပေမဲ့လို့ဘိက္ခုရောဘိက္ခုနီရောဥပဒကာရောဥပဒိကာဘုရားဘာသာဝင်သူတော်စင်တွေဟာမိမိတို့ရဲ့နှလုံးသားထဲမှာဒီအကျင့်တရားတွေကိုထိန်းထားနိုင်ကြမယ်ဆိုရင်လောကကြီးဟာယဟန္တာတွေကစိတ်သုံးမသွားနိုင်ဘူးဆိုတာသာသနာတော်ပျောက်ကွယ်မသွားနိုင်ဘူးလို့မိန့်ကြားလို့ရင်ဖြစ်တယ်နောက်တစ်ခုတတိထားเสียအချက်ကဘယ်အရာပဲဖြစ်ဖြစ်တည်ရှိလာခြင်းဟာပျောက်ကွယ်ခြင်းပေါ်မှာပဲအဆုံးသတ်တယ်ထွန်းကားနေခြင်းသည်ဆွေးရုပ်ပြပြခြင်းမှာပဲဆုံးမယ်တည်တတ်ခြင်းသည်ပြိုကွဲခြင်းမှာပဲအဆုံးသတ်မယ်ဆိုတော့ဘုရားမြတ်စွာရဲ့သာသနာတော်အဆုံးအမတရားတော်ကြီးဟာဒီနေ့ကြာလို့ရှိရင်ပျောက်ကွယ်သွားတဲ့အချိန်ဆိုတာတော့ရောက်လာအောင်မှာပါဒါကမမြဲတဲ့တဘာဝတရားကြီးကိုတော့ဘယ်အရာမှလွန်မြောက်နိုင်စွမ်းမရှိပါဘူးတတ္တိသင်္ခါရအနိစ္စလို့ဆိုတဲ့အတိုင်းအရာခတ်သိမ်းဟာထာဝရရွေးရှားနေတာဖြစ်လို့နောက်ဆုံးတစ်နေ့ဟာအဆုံးသတ်ဆိုတာရှိလာမှာကြည့်ပဲအသက်ရှင်ခြင်းဟာသေခြင်းမှာပဲဆုံးတယ်ကျမ်းမာခြင်းဟာယောဂရခြင်းမှာပဲဆုံးတယ်နုပြိုခြင်းဟာအိုခြင်းမှာပဲဆုံးတယ်ချမ်းသာကြွယ်ဝခြင်းဒီဆင်းရဲခြင်းမှာပဲဆုံးတယ်အရာခတ်သိမ်းမှာအဆုံးတော်ရှိတာရှိပဲထို့တူပဲဘုရားမြတ်စွာရဲ့သာသနာတော်ကြီးဟာဒီကနေ့ထွန်းကားပြန်ပွားနေပေမဲ့လို့နောက်ဆုံးဆုံးယုတ်ပြက်ပြားပြီးလုံးဝပျောက်ကွယ်သွားခြင်းမျိုးဆိုတာကြုံလာမှာပါမလွဲမသွေကြုံလာရအောင်ပါဘာကြောင့်ကြုံလာတော့ဆိုတော့အကြောင်းမဲ့တော့မဟုတ်အကြောင်းရှိတယ်တည်တတ်ခြင်းမှာလည်းအကြောင်းရှိတယ်ဆုံးယုတ်ပြက်ပြားခြင်းလည်းအကြောင်းရှိတယ်သာသနာတော်ရှိကြတည်တတ်အောင်ဆောင်ရွက်လို့ရတယ်သင်္ခါရတရားလို့ဆိုတော့လေပ
ပြုပြင်ထိမ့်သိမ့်မှုကောင်းလို့ရှိရင်ရှိကြစွာတည်တယ်အဲကြောင့်မလို့ဒီကနေ့ဆုတောင်းကြတယ်မို့လားဗုဒ္ဓသာသနာစိတံတိဋ္ဌတုဆိုပြီးတော့ရှိကြစွာတည်ပါစေဘယ်မှာတည်မှာတော့လူတွေရဲ့နှလုံးသားထဲမှာတည်မှာတတ္တမပฏิရူပကဆိုတဲ့သုတ်တံမှာမြတ်စွာဘုရားကရှင်မကတ္တဝါကြီးရဲ့အမေကိုဖြေထားတဲ့စကားလေးတစ်ခုရှိဒါလည်းတရားချက်ကင်သူတော်စင်ပြိဿတ်တို့အနေနဲ့တတိထားเสียကောင်းတဲ့အချက်တတ္တမပฏิရူပကဆိုတာသူတော်ကောင်းတရားအတုလို့ပြောတာအတုဆိုတာအစစ်နဲ့တူတာကိုခေါ်တာအစစ်နဲ့တူတဲ့ဟာကိုအတုလို့ပြောရှင်မကတ္တဗကဒီနေ့တော့မြတ်စွာဘုရားစီချင်းကပ်ပြီးတော့သူသိကျင်တဲ့မေခွန်းတစ်ခုလျှောက်တယ်သာသနာတော်စတင်တည်ထောင်တဲ့ရှေ့ပိုင်းမှာတဲ့ဝိနည်းသိက္ခာဘုလို့ဆိုတဲ့စီမင်းစည်းကမ်းတွေကနည်းနည်းပဲရှိသေးတယ်တဲ့သို့တော့ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေအမတန်မှများတယ်အခုဒီကနေ့နောက်ပိုင်းရောက်လာတဲ့အခါကျတော့တဲ့စီမင်းစည်းကမ်းတွေကအလွန်များလာအဲ့ဒါလိုများလာတာနဲ့အမျှယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းနည်းနေလာတယ်စည်းကမ်းတွေကများလာပြီးတော့အရည်သွေးတွေနှိမ့်ကျသွားတယ်တရားဓုတရားမြတ်ရတဲ့ပုဂ္ဂိုလ်ကနည်းသွားသာသနာတည်စာတုန်းကတော့ဒီလိုမဟုတ်ဘူးစီမင်းစည်းကမ်းတွေသိမများပဲနဲ့ယဟန္တာဖြစ်တဲ့အရည်သွေးရှိတဲ့ပုဂ္ဂိုလ်တွေကများတယ်ဒါဘာကြောင့်ပါလဲလို့မြတ်စွာဘုရားကိုလျှောက်ဖူးတယ်မြတ်စွာဘုရားကဘယ်လိုဖြေတော့ဆိုရင်လောကကြီးမှာအတုတွေပေါ်လာလို့ရှိရင်အစစ်ဆိုတာကွဲတာပေါ့အစစ်နဲ့တူတဲ့တရားတွေကဆင်ဆင်တူတဲ့တရားတွေပေါ်ဥပမာပဲဆိုပါစို့ရွှေဓုတွေပေါ်လာတဲ့အခါကျတော့ရွှေစစ်တွေဟာတစ်ချိန်ချင်းပျောက်သွားရွှေစစ်ကတန်ဖိုးလည်းကြီးတယ်လူတိုင်းလည်းမဆင်နိုင်ဘူးရွှေဓုကြတော့ကြည့်လိုက်လို့ရှိရင်ရွှေစစ်နဲ့တူတယ်ပေါ့ရွှေအစစ်နဲ့တူတယ်ဝင်းဝင်းဝါဝါလှလှပပတောက်တောက်ပြောင်ပြောင်ရွှေအစစ်တိုင်းပဲရွှေအစစ်ကြတော့တန်ဖိုးကြီးတယ်လေးတယ်ရွှေအတုကပေါ်ပါပြီးတော့လှပတယ်ရွှေအစစ်တွေကတန်ဖိုးမရှိသည့်အတွက်ကြောင့်လူတကာဝယ်ပြီးတော့သုံးနိုင်ရွှေစစ်တွေရွှေအတုတွေပေါ်လာတဲ့အခါကျတော့တဖြည်းဖြည်းရွှေအစစ်ကသုံးမဲ့လူမရှိတော့ပျောက်သွားတယ်သာသနာမှာလည်းပဲထို့တူပဲတဲ့အတုတွေပေါ်လာတာများအတုဆိုဒီမှာခုနပြောခဲ့တဲ့အတိုင်းအစစ်နဲ့တူတဲ့ဟာအတုခေါ်တာနော်အဲ့ဒီအစစ်နဲ့တူတဲ့တရားဓမ္မတွေသာသနာတော်မှာထွန်းကားလာမယ်ဆိုလို့ရှိရင်တကယ်တရားအစစ်တွေကြောက်ွယ်သွားနိုင်တယ်ဒါတစ်ချက်ဘုရားမြတ်စွာကတတိပေးတဲ့အနေနဲ့ဆက်ပြီးမိန့်ကြားတာလေဒီသာသနာတော်ကြီးကိုကွယ်အောင်လုပ်တယ်ဆိုတာတဲ့ပြင်ပအားကြီးတွေကလုပ်တာမဟုတ်ဘူး external element ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဆိုတဲ့ပြင်ပအားစုကြီးတွေကြောင့်ဒီသာသနာကွယ်သွားတာမဟုတ်ဘူးတဲ့ဆိုလိုတာကအပြင်ကအကြောင်းတွေကြောင့်သာသနာကွယ်တာမဟုတ်ဘူးတဲ့သာသနာကိုကွယ်စေတတ်တဲ့ပုဂ္ဂိုလ်တွေကဟောဒီသာသနာတွင်မှာနေတဲ့ပုဂ္ဂိုလ်တွေပဲလို့ဆိုလို့ဒါလည်းသတိထားเสียပေါ့သာသနာတွင်မှာနေတယ်ဆိုတာဘုရားရဲ့တရားတော်ကိုကြီးညိုလေးစားပြီးဘုရားရဲ့တပည့်တာဝကအဖြစ်ခံထားတဲ့ယဟန်တန်ဃာတွေဘိက္ခုနီတွေဒီကနေ့ဆိုရင်သာသနာ့ဝင်သီလရှင်တွေဘုရားကိုယုံကြည်လို့ကိုယ်ွယ်စိတ်ကပ်နေကြတဲ့ယ
ဥပဒကဒါယကတွေဥပတိကမ္မဒါယကမ္မတွေအဲ့ဒီပြိဿ၄ပါးဆိုတဲ့ Buddhist Society ပေါ့အဲ့ဒီ Society ကပုဂ္ဂိုလ်တွေကသာသနာကိုလည်းပဲထွန်းကားစေတယ်သာသနာကိုလည်းကွယ်ပစေတယ်လို့ဒီလိုဟောတယ်မြတ်စွာဒီဘုရားမြတ်စွာပွင့်တော်မူခဲ့တဲ့တရားဓမ္မကိုထူးထူးခြားခြားသိရှိရဖြစ်တဲ့ဒီကနေ့အိန္ဒိယနိုင်ငံကြီးကိုကြည့်ရာဇဝင်သမားတွေကတော့ပြောလိုက်ပဲအိန္ဒိယနိုင်ငံဘာကြောင့်သာသနာကွယ်တာတုံးလို့ဆိုတဲ့အခါမှာတခြားအင်အားစုတွေကိုထောက်ပြကြတယ်ရာဇဝင်တွေကဘယ်အယူဝါဒတွေကြောင့်ဘသူကြောင့်ဘသူကဝင်တိုက်လို့ဆိုတာမျိုးတွေနဲ့ထောက်ပြကြတယ်နော်သမိုင်းမှာဘယ်ရန်သူတွေကကျူးကျော်တိုက်ခိုက်လို့အိန္ဒိယနိုင်ငံကြီးဟာသာသနာပျောက်ကွယ်သွားတယ်လို့ပြင်ပအင်အားစုတွေကိုလက်ညှိုးထိုးတယ်ဘုရားမြတ်စွာဒီသုတ်တန်ထဲမှာပြင်ပအင်အားစုကြီးကိုလက်ညှိုးမထိုးဘူးသာသနာပျောက်ကွယ်တယ်ဆိုတာအတွင်းမှာရှိတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားနဲ့ယုံကြည်လေးစားမှုဟာအဓိကဖြစ်ပါတယ်ဒါကသိပြီးတော့ reasonable ဖြစ်တယ် logical ဖြစ်တယ်ဘလောက်ပဲပြင်ပကအနှောက်အယှက်တွေများနေနှလုံးသားတွေကသာသနာကိုကွယ်အောင်မလုပ်နိုင်ပါဘူးသိချာကြည့်မယ်ဆိုသူတွေရဲ့ယုံကြည်ချက်ကိုဖြိုဖျက်ပြလို့မရဘူးလေဒါကြောင့်မို့လို့သာသနာတော်ကွယ်တယ်ဆိုတာအပြင်ကအကြောင်းကြောင့်ကွယ်တာမဟုတ်အားနဲ့သွားအောင်ချိနဲ့သွားအောင်တော့လုပ်လို့ရကွယ်အောင်လုပ်လို့မရဘူးပေါ့ဆန့်ကျင်မဲ့အကြောင်းတရားတွေကသာသနာတော်ဖြန့်ပူး၍တဲ့အနှောင့်အယှက်တော့ဖြစ်လာမယ်သို့သောသာသနာတော်ကွယ်မှာမဟုတ်ဘူးတဲ့ဒါကတတ္တမပฏิရူပကတုတ်မှာမြတ်စွာဘုရားကဟောထားတဲ့တရားအဲ့ဒီမှာဘာကြောင့်သာသနာကွယ်တုံးဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘိက္ခုဘိက္ခုနီဥပဒကဥပတိကဆိုတဲ့ Buddhist Society မှာရှိတဲ့ member တွေဘုရားပေါ်မှာလေးစားမှုအားနည်းလာတယ်လေးစားမှုဆိုစိတ်ဝင်စားမှုအားနည်းလာဓမ္မပေါ်မှာလေးစားမှုစိတ်ဝင်စားမှုအားနည်းလာသံဃာအပေါ်မှာလေးစားမှုစိတ်ဝင်စားမှုအားနည်းလာသူတော်ကောင်းတရားမှာမမိတ်မသက်လေးလေးစားစားလိုက်နာကျင့်သုံးခြင်းအမှတ်ရခြင်းလို့ဆိုတဲ့အပ္ပမဒတရားတော်ပေါ်အားနည်းလာစိတ်ဝင်စားမှုတွေအားနည်းလာကိုချင်းသိက္ခာတွေပေါ်မှာစိတ်ဝင်စားမှုအားနည်းလာဟောဒါတွေဟာသာသနာကွယ်ခြင်းရဲ့အကြောင်းပဲလို့တတ္တမပฏิရူပကတုတ်ပါမြတ်စွာဘုရားဒီလိုခေါ်ဒါလည်းပဲဒီကနေ့တတိထားစရာကောင်းတဲ့အချက်တစ်ခုပေါ့ဗဟိတပြင်ပကအကြောင်းတရားတွေအပြစ်ပုံချမဲ့အစားမိမိတို့ရဲ့အည်ချင်းကိုအဓိကထားပြီးတော့လိုက်လာကျင့်သုံးရမယ်ဆိုတာကိုတတိထားဖို့လိုအပ်တာပေါ့မြတ်စွာဘုရားဟောတဲ့တရားတွေနဲ့လိုက်လာပြီးတော့တိတိကျကျထိလိုက်မယ်ဆိုလို့ရှိရင်သာသနာတော်တည်တံ့ခြင်းဟာလိုက်နာကျင့်သုံးနေကြတဲ့ပုဂ္ဂိုလ်တွေရဲ့အခြေလေးပေါ်မှာပဲတည်ရဲဆိုတာအမတန်မှထင်ရှားပါတယ်။ကဲသာသနာတော်ကွယ်ပြီဆိုတဲ့အခါမှာကွယ်ပုံကွယ်နည်းဘယ်နှမျိုးရှိတော့ဆို၅မျိုးရှိတယ်လို့ထက်ကရာကရှင်းပြ။သာသနာတော်ကွယ်တယ်ဆိုတာအဆင့်ဆင့်ကွယ်မယ်။သူတော်ကောင်းတရားကွယ်ပြောက်တယ်ဆိုတာအဆင့်ဆင့်ကွယ်ပြောက်။အမြင့်ဆုံးကစပြီးတော့ပြောမယ်ဆိုလို့ရှိရင်အဓိကမအန္တရဌာနအဓိကမဆိုတာ attainment စင်ကြံကြုတ်ကိုအထုတ်လို့ရရှိလာတဲ့တရားဓုတရားမြတ်
Eri tiyadu tiyam nyatega. Bari upjora donso. Melivaye, Pulivaye, Paditamida leva opinion chaupa, Wisa Toma. Sure Simeon net Tayari. Eri Simeon net Tayari, a Dikama look holly. Papa yo yo. Sin don't like that, Kama, Titiari, Luria, Yamokula, Naija. The Yazagana Bio in Jahana Psete, two charity to go Bawari Yanapo. Every two charity Meliva Poliva, Avenian Chapa, Petita Mida, Leva, Avenian Chapa, which are Doma Sode. And then two charity. Sai that is she did the area. Sadanaroma, but Mazon quite young at the area, look to the build. Sadanaro so lavi solution. Soluraga. A Simeon Yahanda Poku Jidima, Petitan Vida Nyan Leva Yada. Now by Yala de Kajaro, Petita Vida Nyan Yala de Poku Ned Petita Vida Nyan Sura, Emeta Santa de a John Diago, Quecha Seja Tide Nyan, a Judiarigo, Quecha Seja Vido Tide Nyan, a John Dia Quecha Seja Tide Nyango, Tama Petita Vida, a Judiarigo, Quecha Seja Tide Nyango. Acha Petitan Vida. Doga Lurie Badasaga, two of them Pali Badasaga, language. Language in a Pate Vido. That one Nale Dore, Adijan the New Nido di Petitan Vida look correct. Eri Nido di Petitan Vida, yeah. Padivana Padita Mida. Fellow Jonga Pola Pola John Adiozon. A Chiago Tipido. A Janyago Chiposide, Padivana, Nyandugo Tisida, Padivana, Padita Vida, Nyanlosora. Imitant two charter a Yidwe Lenu. Eri a Yidwe Lunuha, Puram Yasa, Leteka, Daumabe, Yahanda Pupura, and Mayada a Yidwe. Sindari Bodra, Shimokalando, two charter Boguri, two chone Yana Boguri, the Yaja, Petitan Vida, Nyamu. Everybody that Vida Nyamuha. Now Banjaro, Lalam Mamide, Simeon at the Upset Wabido, now Paima. Luria Nalonarema, Quabia Wabi, Batama, Gigama, Teluquela. Now Banjaro, opinion Chopasura, Mayaro. To go Mu Pazin, Nine Swan Yido. Divine I know called it Deva Saku. Willane Yadi that Chagua needed Niyamashi, Yari, Yena Zwan Shidaro. Deva Dorda look correct. Willane Yaga Atanedo, Emedan Dingere Atanedo, Chana Zwan Shide, Swan Yurido. Tilu. Two charity Tamas Swai Turima Mapshin I know, Mapshin in that Quedora look for it. To do a ways at Doman a day wago, Janla Lida Tina, Bovini, Wada, no the Dinya, Deva Sakunya. Other here so that Gilida Adori Condore, ways on you. Tamuri live Louis and Nalonarema. The TV net jump with one. The single young Malone I know. The other day, Ginger Jogo, Ato Jadole. The two charted sign that is seated, they are new. The lamb Mamido solution. The TV net a digama, well at the bob. Now so Jaro, your hand up shit on down, Machin I know it, and the time you out of evil. To only the same short Jadwareka. Anagam Shidde, now Anaga sent on Mayabu, thought up
တဂရကအဆင့်ပဲရောက်တော့တယ်နောက်တဂရကအဆင့်တောင်မမီတော့ဘူးဟောတဖြည်းဖြည်းကွယ်လာနောက်ပြီးကြတော့သောတာပန်အဆင့်တောင်မရောက်နိုင်တော့ဘူးဆိုတဲ့အခြေအနေမျိုးထိရောက်သွားတယ်အဓိကမသာသနာကွယ်သွားပြီလို့ဒီလိုပြောတာဒါကွယ်မျိုးချင်းတစ်ခုနံပါတ်1ကွယ်သွားပြီလို့ပြောသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်အရိယာဖြစ်တဲ့ပုဂ္ဂိုလ်သာသနာတော်မှာမရှိတော့ဘူးဆိုတာနဲ့တပြိုင်နက်ကွယ်သွားပြီလို့ပြောတာနော်ဒီနေရာမှာဘုန်းကြီးတို့တွေလေ့လာစရာကောင်းတဲ့အချက်ကသောတာပန်ရဲ့အည်အသွေးတွေကဘယ်လိုရှိတာသက္ကရာကံရဲ့အည်ချင်းတွေကဘယ်လိုဟာလဲအနာဂံရဲ့အည်ချင်းတွေကဘယ်လိုလဲယဟန္တာပုဂ္ဂိုလ်တွေကဘယ်လိုနေတာလဲလို့ဆိုတဲ့ပုဂ္ဂိုလ်တူတယောက်ရဲ့အည်အသွေးတွေကိုသိရှိဖို့လိုတယ်တခုပြောပြမယ်ဆိုယဟန္တာပုဂ္ဂိုလ်တွေရဲ့အည်အသွေးယဟန္တာပုဂ္ဂိုလ်တွေဟာတမ္မာပုထုဇဉ်ပုဂ္ဂိုလ်တွေလိုပဲမျက်စိနဲ့မြင်စရာအဆင့်အာယုံကိုမြင်ကြတယ်နားနဲ့ကြားစရာအာယုံကိုကြားကြတယ်နှာခေါင်းနဲ့အနံ့မျိုးစုံကိုရှုနိုင်ကြတယ်လျှာနဲ့အရသာမျိုးစုံကိုလျက်နိုင်ကြတယ်ခန္ဓာကိုယ်နဲ့ကောင်းတဲ့အထီးတွေမကောင်းတဲ့အထီးတွေကြုံတွေ့ကြရတယ်စိတ်ကူးစိတ်တမ်းတရားအာယုံအမျိုးစုံနဲ့ကြုံတွေ့ရတယ်ဒါဖြင့်လောကပုထုဇဉ်တွေနဲ့ဘာထူးတယ်လဲလို့မေးလို့ရှိရင်ဘုန်းကြီးတို့တွေကိုယ့်အကိုဆန်းစစ်ကြည့်မျက်စိနဲ့ကောင်းတာလေးမြင်ကြိုက်တဲ့လောဘဖြစ်တယ်မကောင်းတာမြင်လို့ရှိရင်မကြိုက်တဲ့ဒေါသဖြစ်တယ်ထို့အာယုံရဲ့သဘာဝကိုအမှန်မသိဘူးကြိုက်လင်လောဘမကြိုက်လင်ဒေါသအမှန်မသိတဲ့မောဟဟောဒီသုံးခုကလွှမ်းမိုးသွားယဟန္တာပုဂ္ဂိုလ်တွေကြတော့ကောင်းတာနဲ့တွေ့လေကြိုက်တယ်ဆိုတဲ့လောဘမပါတော့ဘူးမကောင်းတာနဲ့တွေ့လို့ဒေါသဆိုတာလည်းမပါတော့ဘူးအာယုရဲ့သဘာဝကိုလည်းပဲအမှန်တိုင်းသိပြီးတော့စိတ်ဓာတ်ဟာတည်ငြိမ်သွားပြီတဲ့ဟောတာမြင်တဲ့ကိစ္စနဲ့ပတ်သက်တာလို့ရှိရင်ယဟန္တာရဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာ excitement လို့ဆိုတဲ့လောဘကြောင့်ဖြစ်တဲ့ excitement ဒေါသကြောင့်ဖြစ်တဲ့ excitementမောဟကြောင့်ဖြစ်တဲ့တွေ့ဝေမှုဆိုတာဒါတွေမရှိတော့ဘူး equanimity အာယုန်တစ်ခုပေါ်မှာတည်ငြိမ်သွားတယ်လှိုင်းလေမရှိတဲ့ရေပြင်လိုပဲငြိမ်နေပုထုဇဉ်တွေကြတော့ဟုတ်လားဘာနဲ့ဥပမာတူတော့ဆိုရေပြင်လေးပေါ်မှာဂဲလေးတစ်လုံးချလိုက်ရင်အလှုပ်တာပုထုဇဉ်ရဲ့စိတ်ကကောင်းတဲ့တွေ့ရင်ကြိုက်လိုက်တယ်မကောင်းတဲ့တွေ့ရင်ဒေါသဖြစ်လိုက်တယ်ငြိမ်သက်မှုတွေပြက်ပြားနေယန္တာပုဂ္ဂိုလ်ကြတော့ငြိမ်သက်မှုလုံးဝရှိသွားထို့တူပဲနားကအတန်ကြားလိုက်ပုထုဇဉ်တွေကြတော့ကောင်းတဲ့အတန်ကြားရင်လောဘမကောင်းတဲ့အတန်ကြားရင်ဒေါသအာယုန်တစ်ခုပေါ်မှာမွေခဲနိုင်လို့မဆုံးဖြတ်နိုင်လို့တွေးဝေတာမောဟဆိုတာစိတ်တွေကလှုပ်ရှားနေအနတ်နဲ့ပတ်သက်လဲထို့တူပဲအရသာနဲ့ပတ်သက်လဲထို့တူပဲကြိုက်လင်လောဘမကြိုက်လင်ဒေါသဒီအနေထားမျိုးနဲ့နေယန္တာပုဂ္ဂိုလ်ကြတော့အဲ့ဒီအာယုံ6ပါးတွေနဲ့ပါကြုံတွေ့လာတဲ့အခါမှာစိတ်ဓာတ်ဟာလုံးဝတည်ငြိမ်ပြီးတော့နေတယ်ဒါခံစားမှုတွေကတော့ယန္တာပုဂ္ဂိုလ်တွေကလည်းကောင်းတာကိုကောင်းတယ်လို့သိတယ်မကောင်းတာကိုလည်းမကောင်းတယ်လို့သိတယ်မသိတာမဟုတ်ဘူး appreciate ပေါ့ဗျာဒီလိုဖြစ်တော့ယန္တာပုဂ္ဂိုလ်တွေကအကောင်းအဆိုးမသိတော့ဘူးလို့ဒီလိုမအောင်မေးကောင်းရင်ကောင်းတယ်လို့သိတယ်ကောင်းရင်ကောင်းတယ်လို့သိတယ်လောဘမဖြစ်ဘူးမကောင်းရင်မကောင်းဘူးလို့သိတယ်ဒေါသမဖြစ်ဘူးပုရုဇဉ်တွေကြတော့ကောင်းရင်ကောင်းတယ်လို့သိတယ်လောဘနဲ့လိုချင်တယ်မကောင်းရင်မကောင်းဘူးလို့သိတယ်ဒေါသနဲ့ပြစ်မှားတယ်ဟောဒီလိုဖြစ်လာယဟန္တာပုဂ္ဂိုလ်တွေကြတော့အဲ့ဒီလိုစိတ်ရဲ့လှုပ်ရှားမှုတွေအားလုံးဖယ်ရှားပြီးတော့စိတ်တည်ငြိမ်မှုရသွားတယ်ဒါယဟန္တာပုဂ္ဂိုလ်ရဲ့ပုံကရံကိုဖော်ပြီးတော့ချိကိုအဲ့ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ယဟန္တာပုဂ္ဂိုလ်ဟာဘာတွေသွားပြီးတော့ယဟန္တာလို့ထင်နေကြတယ်ဆိုလို့ရှိရင်ဘုန်းကြီးတွေပြန်တော်မူရင်ဓာတ်တော်ကြရင်ယဟန္တာလို့သွားထင်တာမျိုးတွေဖြစ်တယ်ဓာတ်တော်ကြရမယ်လို့မပါဘူးနော်မြတ်စွာဘုရားကယဟန္တာရဲ့အည်သွေးထဲမှာဓာတ်တော်ကြတာမပါဘူးဓ
That sodima relic sodima. Kanagoga chinchangere how relate the call. Tatu sura, a yole tatu call. Pero Jahanda look twitching Lucy, no. Jahanda saw Pudu, Amadan Kayan. The gay Jahanda sit solution, Konalo, a ye very shima, the gay Jahanda assist. Eddie a ye very machido shin, Jahanda sir. The Chua Jano Mudabi allowing ya Mapo in the Jahanda Lotena. Jahanda Mapo Pulo de Lumapio. Kanago here the Wawa, Mapo de Ha Mapo. A Tagada Zamara so the bot, Kilidari Kene, Kanagoa Mapo Pulo de Lu. So that I need a sheep. That Yebuya Sakab. Shibuya Sakab. Yes, of your hotel at Yahanda, ye chancellor at Amumapa. No, Yahanda, ye chancellor, Kona, a ye greedy, but again Yana, sit to look Maya. Hoda Yana Boguria, the Chibi, two charity, the Arigo, Tina Boguri, Nedwadi, a Tikama and Rada Nasura. The Aru de Amyadiha. Duria Nalona, the Chibi Piauque, Toabi, Jatana, the Cookwe, daughter, look hard. Eddie now. Hari Chani leaders of Petit Pati Lusure, Tilata Mari, Pena, a Chenteari, Shini de Luceno, Petit Pati Tadana, Maguede, look your. The Adama Chenteari, Tila, Jenny Shide, the Mari, Jenny Shide. Vipatana Pena, a Jenny Shini de Soy, Petit Pati, Maguede, look your. Todo to a genius, son Ariha, Conabiore, the Adu Damia, Sentium. Power 9 on Machito. Tikama Quedonis. In Nausoma, the Tila the Mari Pina so that a Geneva, Quedavis in the Petit Pati Tadana, where we do in Upio. Now, Petit Pati Tadana, Queen, Pachan Needle saying, Puram Yasai, the Yadori, Ludega, noted sound Haja, Tangaria, noted sound Halo. The Adamari, Mammy Nija, now some Kata the rope, she say, Mammy Nija. Era Priyati Tadana, Tishi Nidire, look your app. Katavan Yasavia letter Donga Katha Lady. Kormavia Yasavia, letter my sheet a pokuri, the choke, Mammy Nida, they see. Alawaka Tautango, she. Alawaka Beludia. Two a Maypediga, then bait her. Katha lady. Every Katha lady, a Katha Yasavia, hot had a Katha lady. A mean a chain, the look better. Jarek Hajaro do a make Katha labor yaro, a Chikatari made or. No? Came to that wait and puri that titan. No Gama. That was a council Osasura Pale, Hari Megon. Megon later channel a Chikatari Java. That a chase or a Priyati Tadana, the Kutuma, Quedare, look to the Jora. And look, Katavan Yasavia, Letaka, Kata lady, Gorman Yasavia, Yaula, she. So I do Amaga Natoso, Tatalone Pataviro, Amaga Natoso, she. Eri Amaga Natoa, Katavan Yasavia, Letaka, Hota, Dea. Gorman Yasavia, Letama, Piambiro, Hota. Hori Totan, Katavan Yasavia, Letaka, Dealo, Dilujoloya. Tilu Deana Maria, like Gorman Yasavia, Hota, the best Totan, Asa. Mabri Nivana Totan, a soul. Tideana Maria, now soldier, the P in a job with wine, Priyati and the Ratana, now some Karalit Bodom, Machan on Jogavi swing. Priyati, Jogavi, look to the beyond me. Priyati Jogavi, Bachani Dido, swing. Linga, Tadana, look hard. Yandorima, a ten pianly chani did a little bit. Honey, a ten pianly. Eddie, a ten pianly chani delusion, laying out Tadana, look hard. Honey, so that a million,
ကျန်နေတယ်ဘုန်းကြီးတို့သီရိလင်္ကာမှာနေတော့ကဂျပန်နိုင်ငံကဘုန်းကြီးတစ်ပါးဆင်ဗုဒ္ဓဇင်းကြောင့်လာပြီးတော့ပို့ချအဲ့တက္ကသိုလ်သူကဘုန်းကြီးလို့ပြောတာဒါပေမဲ့ဘိုးကေနဲ့ဘောင်းမီရှည်နဲ့အင်ကြီးနဲ့ဘုန်းကြီးတော့ဘုန်းကြီးမှမသိဘူးအဝတ်စားကလူလိုပဲဝတ်ထားတာအိမ်အောင်လဲရှိသို့တော့သူကဘုန်းကြီးတဲ့နော်အဲ့ဒါမျိုးကြတော့အသွင်ကိုမရှိတော့ပျောက်သွားဘုန်းကြီးလို့ဘေးရလို့ကမသိဘူးလူအသွင်နဲ့သို့တော့ဘယ်ချိန်မှသူဘုန်းကြီးအဝတ်ဝတ်တုံဆိုလို့ရှိရင်ဘာသာရေးကိစ္စဆောင်ရွက်တဲ့အခါကျတော့အပေါ်ကဝိယုံရှိကြီးချက်ပြီးပို့ပြီးတော့အဲ့ဘုန်းကြီးဝတ်ဆောင်ရွက်တယ်နောက်တစ်ခေတ်ကျတော့အခုချိန်မှာတော့ဘုန်းကြီးဆိုတဲ့ဒီတန်ဃာတွေရဲ့ဝတ်စားဆင်ရင်မှုပေါ့ယူနီဖောင်းဟာချမ်းနေသေးတယ်နောက်ပိုင်းကျရင်အဲ့ဒီယူနီဖောင်းမှာပျောက်သွားမှာဆိုယူနီဖောင်းရှိနေသေးရင်ဒါလိင်္ဂသာသနာရှိနေသေးတယ်လို့ဒီလိုပြောမြတ်စွာဘုရားကဒက္ခိဏဝိပင်ကတုတ်ခတ္တရပုနောကာတဝခန္ဓာဆိုတဲ့စကားလုံးလေးကိုတုံးတာကာတဝခန္ဓာဆိုတာဟိုင်စွန်းတဲ့သင်္ကန်းစလေးကိုလက်ဘင်းမှာခြိထားလက်တိုင်လေးလို့ပေါ့ဗျာဘုန်းကြီးဆိုတဲ့သင်္ကေတလေးကျန်တဲ့အဝတ်တွေပြောင်းပလိုက်ပြီးမရှိတော့ဘူးသင်္ကန်းရောင်လက်တိုင်လေးဟုတ်လားသင်္ကန်းရောင်လက်တိုင်လေးလက်ဘင်းမှာဆွဲထားသေးလို့ရှိရင်ဒါဘုန်းကြီးဆိုပြီးတော့အသွင်လေးရှိနေတယ်အဲ့ဒီဘုန်းကြီးကိုတဲ့တကယ်တန်ခါအစ်စ်ကိုယူမှန်းပြီးတော့လှူတာတော့သူလှူတာပေါ့လေယူမှန်းပြီးတော့တန်ခါအစ်စ်တွေကိုအစစ်စစ်ယူမှန်းပြီးတော့လှူနိုင်နေတယ်ဆိုလို့ရှိရင်မြတ်စွာဘုရားကကောင်းကျိုးချမ်းသာတွေရနိုင်မှသိတယ်လို့ဒီလိုဟောထားတာရှိအဲ့တော့နောက်ဆုံးကျတော့ဘုန်းကြီးရဲ့အသင်္တရံနဲ့အကုန်လုံးအမျိုးမျိုးပြောင်းပြစ်လိုက်လို့ပျောက်ကွယ်သွားပြီဆိုရင်ဒါလိင်္ဂသာသနာဆိုအသွင်မှာကွယ်ပြောက်သွားပြီလို့ဒီလိုပြောတာနော်ခုကွယ်ပြောက်ခြင်းဘယ်နှမျိုးရှိသွားပြီတော့နံပါတ်1ကအဓိကမအန္တရဒါနတရားဓုတရားမြတ်တွေအရင်ကွယ်ပြောက်မယ်နံပါတ်2ကပฏิပတ်တိအန္တရဒါနအကျင့်တရားတွေကွယ်ပြောက်သွားမယ်နံပါတ်3ကပฏิယတ္တိပရိယတ္တိအန္တရဒါနသင်ကြားရမယ်တရားဓမ္မတွေကွယ်ပြောက်သွားမယ်ဘုရားဟောထားတဲ့တရားဓမ္မတွေကွယ်ပြောက်နံပါတ်4ကလိင်္ဂအန္တရဒါနဉာဏ်တန်ဃာတွေရဲ့အသွင်ကွယ်ပြောက်သွားလိမ့်မယ်နံပါတ်5ကဘာတုံးလို့ဆိုရင်ဓာတုအန္တရဒါနတဲ့မြတ်စွာဘုရားရဲ့ဓာတ်တော်တွေနောက်ဆုံးကျတော့ကွယ်သွားလိမ့်မယ်လို့ဆိုဒါအထက်ကထာမှာဟောထားအထက်ကထာမှာရေးထားတယ်နောက်ဆုံးတနေ့ဘုရားမြတ်စွာရဲ့ဓာတ်တော်တွေကိုကိုးကွယ်မဲ့လူတွေသိရှိကြတော့ခုတချို့နိုင်ငံတွေမှာကိုးကွယ်တာမရှိတော့ဘူးလေဘုရားရဲ့ဇေဒီတော်တွေဇေဒီဟောင်းတွေပထိုးတွေရှိတယ်ဓာတ်တော်တွေရှိမယ်အဲ့ထက်မှာဒါပေမဲ့လူတွေကမကိုးကွယ်တော့အဲ့မကိုးကွယ်တော့တဲ့နောက်ဆုံးတနေ့ရောက်တဲ့အခါကျတော့တဲ့ဓာတ်တော်တွေဟာတဏှာမှာအလုံးစုလာလိုက်မယ်စုလာပြီးတော့နောက်ဆုံးဘယ်ရောက်တော့ဆိုရင်ဗုဒ္ဓဂယာဘောဓိမန္တိုင်ဗုဒ္ဓဂယာမှာရှိတဲ့မဟာဗောဓိညောင်မင်းကြီးတည်ရှိတဲ့နေရာမှာဗုဒ္ဓရဲ့ဓာတ်တော်တွေကဘာအနှံ့ပြန့်နေတဲ့ဗုဒ္ဓရဲ့ဓာတ်တော်တွေဟာအဲ့ဒီမှာလာစုပြီးတော့တဲ့ဓာတ်တော်တွေကစုပေါင်းပြီးတော့ဖရာရဲ့ပုံသဏ္ဍာန်ဖန်ဆင်းကြလိမ့်မယ်လို့ပြောဆိုလိုတာကဓာတ်တော်တွေကပြန်စုလိုက်ပြီးတော့ဖရာရဲ့ပုံပန်းတဏ္ဍာကြီးပြန်ပေါ်လာမယ်ပြန်ပေါ်လာပြီးတဲ့အခါမှာအဲ့ဒီဓာတ်တော်တွေကနေဖြစ်ပေါ်လာတဲ့ဘုရားရုပ်ပွားတော်ကြီးနေမိတဖရာရုပ်ပွားတော်လို့ဘုရားရုပ်ပွားတော်ကြီးကတကူအမျိုးမျိုးပြပြီးတော့နောက်ဆုံးတရားဓမ္မဟောပြီးတေဇောဓာတ်လောင်ပြီးဓာတ်တော်တွေကလုံးဝရှာမရသည့်ဖြစ်အောင်ပျောက်ကွယ်သွားလိုက်ဦးမယ်လို့အဲ့ဒီအချိန်မှာဗုဒ္ဓဂယာဒေသမှာလူသားဆိုလို့ရှိရင်တဦးတယောက်မှမရှိတော့ဘူးတဲ့လူသားတွေမရှိတဲ့အချိန်နတ်ဒေတာလည်းအဲ့ဒီပွဲကိုမှီနိုင်တယ်လို့အထက်ကထာမှာဒီလိုရေးထားတာရှိ
ဒါကတော့အနာဂတ်အကြောင်းအရာတစ်ခုပေါ့နော်နောက်ဖြစ်မဲ့အကြောင်းအရာတစ်ခုအဲ့ဒီဓာတုအန္တရဒါနဓာတ်တော်တွေဟာနောက်ဆုံးနေကြတော့အခုလိုပျောက်ကွယ်သွားပြီးတဲ့နောက်မှာဆိုရင်ဘုရားမြတ်စွာရဲ့သာသနာတော်ကြီးကလုံးဝကွယ်သွားပြီဒီနောက်ဆုံးနေ့ဆိုတာတစ်နေ့ကြတော့ရောက်လာအောင်ပါပဲအဲ့လိုသာသနာတော်ကြီးမကွယ်အောင်အခုလိုဒါကွယ်ခြင်းအကြောင်းလေးတဖြည်းဖြည်းနဲ့သဘာဝတရားအခုလိုကွယ်ပြောက်ပြီးတော့သွားလိုက်မယ်အဲ့တော့ဒီသာသနာတော်ကြီးမကွယ်ရအောင်ကြာရှည်တည်အောင်မလုပ်ရအောင်လဲတချို့နိုင်ငံတွေမှာသာသနာမြန်မြန်ကွယ်သွားတယ်ဘာကြောင့်ကွယ်တာလဲတချို့နိုင်ငံမှာတီးနေတယ်ဘာကြောင့်တီးတာလဲဆိုတာအကြောင်းရှိတယ်ပေါ့ဆိုင်ရာအကြောင်းလေးတွေရှိတယ်အဲ့ဒီအကြောင်းတရားတွေကဘာတုံးနဲ့မြတ်စွာဘုရားကအင်္ဂုတ္တရနိကေမှာသုတ်ပေါင်း3ခုဟောထားတာရှိတယ်တချို့ကတော့အမျိုးမျိုးတွေးကောင်းတွေးလိုက်မယ်သာသနာတော်ထွန်းကားပြန်ပွားအောင်ဟောထားပုံကတစ်မျိုးအခြားပုဂ္ဂိုလ်တွေယုံကြည်တာကတစ်မျိုးရှိသေးတယ်ဒီကဏိကေမှာကေဝတ္တသုတ်တံဆိုတာရှိတယ်ဒီကနေ့ခေတ်လူတွေရဲ့အတွေးခေါ်နဲ့ခတ်ဆင်ဆင်လေးနာလန္ဒမှာကေဝတ္တပုဒ္ဒလို့ဆိုတဲ့ဘုရားဘာသာတစ်ယောက်နာလန္ဒမြို့မှာနေတာအဲ့ဒီကေဝတ္တပုဒ္ဒဆိုတဲ့ဘုရားဘာသာဝင်တစ်ယောက်ကသူကသာသနာတော်ကိုသိပြီးတော့ထွန်းကားပြန်ပွားစေခြင်းတယ်ထွန်းကားပြန်ပွားစေခြင်းတော့စေတနာကောင်းတဲ့ပေါ့သိပြီးတော့ဒီတည်းသူတို့နာလန္ဒမှာနာလန္ဒကလည်းအဲ့ဒီအချိန်မှာအတော်ကိုစီကားတဲ့တိုးတက်တဲ့မြို့ကြီးဒါလောက်တိုးတက်နေတဲ့နာလန္ဒသူနာလန္ဒတွေဟာအားလုံးဗုဒ္ဓဘာသာမဖြစ်ဘူးတချို့တဝက်ဗုဒ္ဓဘာသာဖြစ်နေအဲ့တော့ဗုဒ္ဓဘာသာတွေအများစုဖြစ်စေခြင်းနဲ့သာသနာတော်ကြီးထွန်းကားပြန်ပွားစေခြင်းနဲ့ဒါကြောင့်မို့ကေဝတ္တပုဒ္ဒဆိုတဲ့ဗုဒ္ဓဘာသာတယောက်ကမြတ်စွာဘုရားကိုသွားလျှောက်တာသူကအရှင်ဘုရားတဲ့ဟောဒီနာလန္ဒာကြီးကစီးပွားရေးသိကောင်းတယ်ဗျာလူဦးရေလည်းထူတတ်တယ်ဒီနာလန္ဒတစ်မျိုးလုံးဗုဒ္ဓတရားတော်တွေကိုကြီးညိုပြီးဗုဒ္ဓဘာသာဝင်ဖြစ်သွားရင်သိကောင်းမှာပဲဒါကြောင့်မလို့အလုံးဗုဒ္ဓဘာသာပဲအခုစီယုံရေးကောင်းအောင်မလုပ်တဲ့နှုံးဆိုသူကလျှောက်တယ်အရှင်ဘုရားတဲ့တကိုးပြမဲ့ကိုတော်တစ်ပါးခန့်ထားပေးပါတဲ့အကယ်၍သာမြေရှိုးမိုးပြန်တကိုးဆန်နေနဲ့လှုပ်ပြီးတော့ပြနိုင်မယ်နေ့စဉ်တကိုးပြနေမယ်ဆိုလို့ရှိရင်တော့အားလုံးနာလန္ဒလူနာလန္ဒတွေဟာဘုရားဘာသာဖြစ်လာကြလိမ့်မယ်လို့သူ့စိတ်ကူးကအဲ့ဒါနော်တကိုးမျိုးမျိုးဖန်ဆင်းပြနိုင်တဲ့ပုဂ္ဂိုလ်ကိုခန့်ထားပြီးတော့သာသနာမှာစီယုံရေးခေါင်းတစ်ယောက်စီယုံတဲ့အနေနဲ့လှုပ်ဖို့ဘုရားကိုလျှောက်တာမြတ်စွာဘုရားကလက်မခံဘူးလက်မခံဘယ်လိုမိတ်နှုံဆိုရင်တကောပါဠိဟာပြပြီးတော့သာသနာတော်ကိုတိဆောက်ကြလို့ငါဘယ်တော့မှမဟောဘူးတဲ့အဲ့ဒါမျိုးထူးဆန်းအံ့ဩဖွယ်တွေလုပ်ပြီးတော့သာသနာကိုတိဆောက်ရမယ်လို့ငါဘယ်တော့မှမဟောဘူးတဲ့အေးဟိုလူကလည်းဇွတ်လျှောက်တယ်အရှင်ဘုရားတပည့်တော်ကအရှင်ဘုရားကိုပျက်စီးစေလို့မဟုတ်ပါဘူးဘုရားတဲ့အရှင်ဘုရားတို့သာသနာတော်ကြီးထွန်းကားစေလို့လျှောက်တာပါတဲ့အရှင်ဘုရားခန့်ထားပေးပါသုံးခါလျှောက်မြတ်စွာဘုရားလည်းသုံးခါလုံးညင်းပြီးတော့ဗာမိတ်ရှိတော့ဆိုဒါအလွန်မှတ်သားစရာကောင်းတဲ့ဟာတစ်ခုပေါ့တချို့လူတွေရဲ့အတွေးထဲမှာရှိကောင်းရှိလိမ့်မယ်ဒီကနေ့ခေတ်ကောင်းငင်ပြန်ပြနိုင်လို့ရှိရင်တကဘာလုံးဗုဒ္ဓဘာသာဖြစ်အောင်စီယုံနိုင်လိမ့်မယ်လို့ထင်ကောင်းထင်လိမ့်မယ်အဲ့လိုပြောတာနေလဲကြားဘူးလေမြတ်စွာဘုရားကအဲ့ဒီအတွေးကိုလက်မခံဘူးကေဝတ္တဗုဒ္ဓကိုမြတ်စွာဘုရားပါဟောတော်ဆိုအေးကောင်းပြီတဲ့အဋ္ဌိပါတိဟာရိယတကောဆိုတာ၃မျိုးရှိတယ်တဲ့အဋ္ဌိပါတိဟာရိယရေရှိုးပြတယ်မိုးပြန်ပြတယ်
လူတူဦးတွေကနေပြီးတော့1000ဖန်ဆင်းကြတယ်လူ1000ကိုတယောက်တည်းဖြစ်အောင်လုပ်ပြတယ်တတိုင်းဟိုဘက်နိုင်ရန်ကြီးဟိုဘက်ကိုဝင်ထွက်လုပ်ပြတယ်ဟုတ်လားကောင်းကင်ဘောပြန်ပြတယ်ရေထဲမှာလမ်းလျှောက်ပြတယ်မျိုးမျိုးပေါ့ရေထဲမှာလမ်းလျှောက်ပြတယ်ကောင်းကင်ဘောမှာပြန်သွားပြတယ်အဲ့ဒါလို့တကူအမျိုးမျိုးဖန်ဆင်းတာဒါအဋ္ဌိဝိဒလို့ခေါ်တယ်အဲ့ဒီအဋ္ဌိဝိဒအဋ္ဌိပါတိဟာရိယလို့ခေါ်တယ်ဒီထူးခြားတဲ့တကူအဲ့လိုလုံနိုင်တဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားလက်ထက်မှာအများကြီးရှိတယ်အဲ့တော့မြတ်စွာဘုရားကကောင်းပါပြီတဲ့မင်းအခုလိုယဟန်တော်တစ်ပါးဟာမြေရှိုးမိုးပြန်ပြီးတော့တကူမျိုးမျိုးဖန်ဆင်းပြီးတော့ပြမယ်ဆိုပါတော့တဲ့အဲ့လိုပြတဲ့အခါမှာလောကမှာလူတွေကယုံတဲ့လူရှိတယ်လို့မယုံတဲ့လူလည်းရှိယုံလို့စိတ်ဝင်စားတဲ့ပုဂ္ဂိုလ်ကမယုံတဲ့လူကိုသွားပြောတယ်ဟေးသိတကိုးကြည့်တာပဲဟောဒီမှာကောင်းငင်ပြန်နိုင်တယ်ရေရှိုးပြတယ်အကုန်မျိုးစုံလုပ်ပြတယ်ပေါ့ထူးထူးခြားခြားတွေလူတွေတာမန်လူတွေမလုပ်နိုင်တဲ့အလုပ်တွေလုပ်ပြတဲ့အခါကျတော့မယုံတဲ့လူကဘာပြောတော့ဆိုရင်ဒီလောကမှာခန္ဓာရီဝိဇ္ဇာဆိုတာကောင်းငင်ပြန်နိုင်တဲ့အတ္တတွေရှိတယ်တဲ့ခုကိလို့ပြောလို့ရှိရင်ဒါ magic အတ္တတွေမျက်လှည့်ပြတာပါလို့ပြောဒါတကယ်မဟုတ်ပါဘူးမင်းမျက်လှည့်ပြတာပါလို့ပြောမယ်တဲ့မယုံတဲ့လူကအဲ့တော့မျက်လှည့်ပြတာပါလို့ဆိုကြတဲ့သူတရားကိုစိတ်ဝင်စားတော့ဘူးကိုချင်းတရားကောင်းမှုအတွက်ဖြစ်မလာတော့ဘူးဒါမျက်လှည့်ပြတာပါခန္ဓာရီဝိဇ္ဇာအတ္တနဲ့လှုပ်ထားတာပါလို့ညင်းလိုက်လိုက်မယ်တဲ့ဒါကြောင့်မို့အဋ္ဌိပါတိဟာရိယလို့ဆိုတဲ့ဒီလိုတကိုးပြပြီးတော့စီယုံတာမမှန်ဘူးလို့မြတ်စွာဘုရားတယ်ဟောဒါကြောင့်မို့လို့ငါမခိုင်းနိုင်ဒီနိလန်းကိုမတော်ဘူးနောက်တစ်ခုကဘာလို့ဆိုအာဒေသနာပါတိဟာရိယလူတွေရဲ့စိတ်ကိုအတတ်သိတယ်ခုခေတ်လည်းရှိတယ်လေအကြမ်းမြင်ရတဲ့ပုဂ္ဂိုလ်တွေတို့ဘိုးတော်တွေပါတယ်ဟုတ်လားလူစိတ်ကိုသိတယ်မင်းဘာတွေစိတ်ကူးနေတာမဟုတ်လားမင်းလမ်းတော့ကဘာတွေတွေးလာတာမဟုတ်လားစသဖြင့်လူရဲ့စိတ်သိတဲ့ပုဂ္ဂိုလ်မျိုးလို့ထို့တူပဲစေတောပရိယအဘိညာဉ်လို့ခေါ်တဲ့အာဒေသနာပါတိဟာရိယလူရဲ့စိတ်ကိုအတတ်သိပြီးတော့ဟောတဲ့အတ္တပညာစေတောပရိယအဘိညာဉ်ရထားတဲ့ပုဂ္ဂိုလ်ကလည်းပဲလူရဲ့စိတ်ကိုသိတယ်အဲ့ဒါလို့လူရဲ့စိတ်ကိုသိခြင်းလို့ဆိုတဲ့တကူကိုပြမယ်ဆိုလို့ရှိရင်တဲ့ခုနလိုယုံတဲ့လူရှိတယ်လို့မယုံတဲ့လူရှိတယ်မယုံတဲ့လူကဘာပြောမလို့ဆိုရင်အေးမဏိကာဆိုတဲ့အတ္တပညာတစ်ခုရှိတယ်လူတွေရဲ့စိတ်ကိုသိနိုင်တယ်ဒီကိုယ်တော်ဟာဒါကိုအသုံးပြုတာနေမှာလို့ဆိုပြီးလက်မခံမယုံတော့သူကတရားလမ်းကြောင်းကလွဲသွားပြီလေသာသနာဒီ organize လုပ်တာမအောင်မြင်ဘူးပေါ့ဒါကြောင့်မို့မြတ်စွာဘုရားကအဲ့ဒီပါတိဟာရိယနီးကိုလည်းငါမသုံးဘူးတဲ့ဆိုလိုတာကတကူပြတဲ့နီးနဲ့လည်းသာသနာပြန်ပေါ်အောင်မလုပ်နဲ့သူတော်စိတ်တွေကိုအတတ်ဟောပြီးတော့သူများစိတ်တွေကိုဘေးရင်ဟောတယ်လို့ဟောတဲ့အနည်းနဲ့လည်းသာသနာပြုလို့မရဘူးတဲ့အကောင်းဆုံးသာသနာပြုခြင်းကတော့အနုသာသနီပါတိဟာရိယလို့ခေါ်တယ်မင်းဒီလိုတွေးဟိုလိုမတွေးနဲ့ဒါတွေမလုံးနဲ့ဟိုဟာမှဒါကိုလုံးတဲ့နဲ့ဒါမလုံးတဲ့ဘူးအကျိုးသင်အကြောင်းသင်အကျိုးအကြောင်းအဆိုးကောင်းဒါတွေကိုခွဲခြားစိတ်ပြပြီးတော့ဟောပြပြီးဆုံးမသွန်သင်တဲ့နိလန်းတစ်ခု instruction ပေးတဲ့နိလန်းဟာသာလဲသာသနာပြုတဲ့နေရာမှာအကောင်းဆုံးပဲလို့မြတ်စွာဘုရားကဆုံးမတဲ့ဤတစ်ခုတည်းပဲလက်ခံတယ်နော်မိဘတွေကသားသမီးတွေကိုဆုံးမဩဝါဒပေးတယ်ဆရာသမားတွေကတပည့်တွေကိုဆုံးမဩဝါဒပေးတယ်အချင်းချင်းကြီးတဲ့ပုဂ္ဂိုလ်တွေကငယ်တဲ့ပုဂ္ဂိုလ်တွေကိုဆုံးမတယ်လိမ္မာရင်ကျင်းအောင်ပြောဟောပြတယ်အဲ့ဒီနည်းဟာသာသနာပြုတဲ့နေရာမှာအကောင်းဆုံးပါမြတ်စွာဘုရားကဒါမို့ယဟန်တော်တွေကိုဝီနည်းနဲ့ကိုတားထားတယ်တကုဗျာတွေဟာမပြရဘူးလို့အဋ္ဌိပါတိဟာရိယအာဒေသနာပါတိဟာရိယဆိုတာတွေမပြရဘူးလောကီအတ္တပညာတွေနဲ့ရောနေတယ်
သာသနာတော်အတွက်မအောင်မြင်နိုင်ဘူးရေရှည်မခံဘူးလို့မြတ်စွာဘုရားကကေဝတ္တတုတ်မှာဒီလိုဟောထားတာဒါလည်းပဲတတိထားစရာကောင်းတဲ့အချက်တစ်ခုပဲပေါ့သာသနာတော်ထွန်းကားပြန်ပေါ်အောင်လှုပ်သိမ့်လှုပ်ထိုက်တဲ့နည်းကတော့တရားဓမ္မကိုနားလည်အောင်ဟောပြောပြသခြင်းဟာဒါမှန်ကန်တဲ့နည်းလမ်းလို့ပဲပြောအောင်တရားစစ်တရားမှန်ဆိုတာဘယ်လိုသီလကိုဘယ်လိုကျင့်ရတယ်တမာရီကျင့်စဉ်ကိုဘယ်လိုကျင့်ရတယ်ပညာရအောင်ဘယ်လိုစီးပူးရတယ်ဟောတရားစစ်တရားမှန်တွေကိုလိမ္မာရေးချရှိလောက်သွန်သင်ပြသဆုံးမတာဟောပြောတာဟာဒါတကယ်သာသနာပြုလုပ်ငန်းအစစ်ဖြစ်တယ်တဲ့အဲ့ဒါကိုပဲရည်ညွှန်းပြီးတော့ဘုရားမြတ်စွာအင်္ဂုတ္တမှာသာသနာတော်တည်ထံပြန်ပွားခြင်းနဲ့ပတ်သက်ပြီးတော့အကြောင်းတရားတွေဟောထားတာရှိတယ်နံပါတ်1ကပါတော့ဆိုရင်သာသနာတော်တည်ထံဖို့ရာအတွက်ဘာလို့သင့်လဲဆိုရင်နံပါတ်1တရားနာရမယ်ယူသည်သည်တရားနာရမယ်ယူသည်သည်တရားနာတယ်ဆိုတာလေးလေးစားစားတရားကိုအာရုံစိုက်ပြီးတော့နာတာသိကျင်တဲ့စိတ်ရှိထားပြီးတော့နာတာဒါကိုယူသည်သည်နာတယ်လို့ပြောတာနော်တက္ကိသံဓမ္မံသုနာတိဘုရားမြတ်စွာရဲ့တရားကိုတလေးတစားစိတ်ပါဝင်စားစွာနာယူတာဒါတက္ကိသံဓမ္မံသုနာနောက်တစ်ခုကတလေးတစားတရားတော်ကိုသင်ယူတာပထမနာယူမယ်နာပြီးတော့တလေးတစားမှတ်သားမယ်တလေးတစားမှတ်သားပြီးတဲ့အခါမှာအ내ဒိဋ္ဌိကိုဆင်ញင်စဉ်းစားမယ်နောက်ပြီးတော့နှုတ်ထဲမှာဆောင်းထားမယ်မြတ်စွာဘုရားတရားဟောတာကိုဟောတဲ့တရားတွေကိုတလေးတစားနားထောင်တယ်တလေးတစားသင်ယူတယ်တလေးတစားမှတ်သားတယ်လေးလေးစားစားမှတ်သားပြီးတော့အဓိပ္ပာယ်ကိုနားလည်အောင်လေ့လာတယ်ပြီးတဲ့အခါလေ့လာထားတဲ့အတိုင်းတကယ်လိုက်နာကျင့်သုံးတယ်ဟောဒီ၅ချက်နံပါတ်1ကလေးလေးစားစားနာယူတယ်လေးလေးစားစားဆောင်းထားတယ်ဆောင်းထားတဲ့တရားကိုလေးလေးစားစားမှတ်သားတယ်အ내ဒိဋ္ဌိကိုသိရှိနားလည်အောင်စဉ်းစားဆင်ခြင်တယ်သိထားတဲ့အတိုင်းလက်တွေ့ကျင့်သုံးတယ်အဲ့ဒီတိုင်းမလုပ်ဘူးဆိုရင်သာသနာကွယ်ခြင်းအကြောင်းပဲသာသနာဒါကသာသနာကွယ်တယ်မကွယ်တယ်ဆိုတာဘယ်ကိုပြောတာတော့ဆိုကိုယ့်ရဲ့နှလုံးသားထဲကိုပြောတယ်နော်ဆရာတော်ကြီးတွေကဒီဟာကိုသင်္ဃာလေးတွေ့ထားတာရှိတယ်တရားမနာစာပေမသိနှုတ်တွင်မဆောင်သိအောင်မပြုဓမ္မာနုဓမ္မပฏิပတ်ကွာဤ၅ပြာသည်ဒါသာသနာပြည့်ခြင်းအကြောင်း၅မျိုးတရားမနာစာပေမသိနှုတ်တွင်မဆောင်သိအောင်မပြုဓမ္မာနုဓမ္မပฏิပတ်ကွာတရားမနာဆိုတာတရားဓမ္မကိုလေးလေးစားစားနာယူခြင်းမပြုဘူးစာပေမသိဆိုတာဘုရားမြတ်စွာဟောကြားတဲ့တရားဓမ္မကိုဂါထာလေးတစ်ပုဒ်ကစပြီးတော့လေ့လာသိလို့ခြင်းမရှိဘူးသင်ပြီးသားကိုလည်းပဲနှုတ်ထဲမှာဆောင်းထားခြင်းမပြုဘူးဆောင်းထားတဲ့တရားတော်တွေကိုအလေးနဲ့အဓိပ္ပာယ်နားလည်အောင်မစင်စားမဆင်ခြင်ဘူးအလေးနဲ့ဆင်ခြင်စဉ်းစားပြီးတဲ့တရားကိုလည်းလိုက်နာကျင့်သုံးမှုမပြုဘူးဟောအဲ့ဒီလိုအခြေအနေမျိုးတွေဖြစ်ပေါ်လာလို့ရှိရင်သာသနာကွယ်တယ်လို့ဒီလိုပြောတာနော်တရားမနာစာပေမသိနှုတ်တွင်မဆောင်သိအောင်မပြုဓမ္မာနုဓမ္မပฏิပတ်ကွာဓမ္မာနုဓမ္မဆိုတာဓမ္မဆိုတာလောကုတ္တရာတရား၉ပါးအတိတ်နဲ့ပေါ့တရားဓုတရားမြတ်အဲ့ဒီတရားဓုတရားမြတ်တဲ့
လျော်ကန်တဲ့အကျင့်ကိုအနုဓမ္မလို့ခေါ်တယ်အားလုံးဘုရားဘာသာဝင်သူတော်စင်တွေဆိုလေးရှိကြတယ်လေဣမာယဓမ္မာနုဓမ္မပฏิပတ်တိယဗုဒ္ဓံပူဇေမိနဲ့ဆိုလေးရှိတယ်ဓမ္မာနုဓမ္မဆိုတာဓမ္မဆိုတာအစစ်မြင့်တဲ့လောကုတ္တရာတရားကိုဓမ္မလို့ခေါ်တယ်အနုဓမ္မဆိုတာအဲ့ဒီအစစ်မြင့်တဲ့လောကုတ္တရာတရားကိုရရှိစေနိုင်တဲ့သီလဓမ္မရီပညာလို့ဆိုတဲ့အကျင့်တရားကိုအနုဓမ္မလို့ခေါ်တယ်အဲ့ဒီအနုဓမ္မဆိုတဲ့အကျင့်တရားရှိမှဓမ္မဆိုတဲ့လောကုတ္တရာတရားကိုမျက်မှောက်ပြုလို့ရတယ်အဲ့ဒါကိုကျင့်ရမယ်လို့ဒီလိုပြောတာနော်ကျင့်စဉ်လေးတစ်ခုရလာတဲ့အခါကျင့်ရမယ်မကျင့်လို့ရှိရင်ဟောသာသနာတော်မိမိရဲ့ရင်ထဲနှလုံးထဲမှာသာသနာဟာမတည်တတ်နိုင်ပါဘူးတဲ့အဲ့ဒါလို့နှလုံးမသွင်းလို့ရှိရင်မိမိတဏ္ဍာမှာသာသနာတည်တံ့ခြင်းဆိုတာမဖြစ်နိုင်ဘူးကဲသာသနာဆိုတာလေးနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့မြတ်စွာဘုရားကကဲတည်တံ့အောင်ဘုရားမြတ်စွာဟောတဲ့ဒေသနာတော်လေးတစ်ပုဒ်ကိုဆင်ခြင်ပြီးတော့ကြည့်ဘုရားမြတ်စွာကပါဠိဟောထားတော့တရားတွေမြောင်များစွာမြတ်စွာဘုရားဟောထားတယ်အဲ့ဒီမြောင်များစွာဟောထားတဲ့အထက်ကနေပြီးတော့ဆိုပါတော့သာသနာတော်ဝင်လာမဲ့ယဟန်တစ်ပါးမြတ်စွာဘုရားဗာမေးရှိတော့ဆိုအေဟိဘိက္ခုရှင်ကွန်းတညာကြီးတပည့်ဆက်ကြတရားဟောပြီးတဲ့အခါကျတော့မြတ်စွာဘုရားသာသနာတော်တွင်ခေါ်လိုက်တာအေဟိဘိက္ခုจิตသားယဟန်လာခဲ့သွားခါတော်ဓမ္မောဓမ္မကိုငါကောင်းစွာဟောထားတာဖြစ်တယ်ဒါအာမခံချက်ပေးလိုက်တာမြတ်စွာဘုရားသွားခါတော်ဓမ္မောဆိုတာငါဟောတဲ့တရားအမှားမဟုတ်ဘူးမှန်တယ်နော်အာမခံချက်ပေးတာ guarantee ပေးတယ်လို့ခေါ်သွားခါတော်ဓမ္မောတကယ်အမှန်တိုင်းဟောတာမှားမှားယွင်းယွင်းဟောတာမျိုးမဟုတ်ဘူးစိတ်ချဒါလို့ရင်ဒါဖြစ်မယ်ဆိုတာမှန်မှန်ကန်ကန်ဟောတာတကယ်လည်းဖြစ်မယ်လို့ဆိုသွားခါတော်ဓမ္မောစရဗြဟ္မစရိယဒါမြတ်စွာဘုရားရဲ့တိုက်တွန်းချက်ညတ်တော်အကျင့်ကိုကျင့်ပါတဲ့ဘာယူရချက်နဲ့ကျင့်ရမှာတော့ဆိုရင်သမ္မာဒုက္ခတအန္တကိရိယာယမှန်ကန်တဲ့နိလန်းနဲ့ဒုက္ခတွေအဆုံးသတ်ဖို့ဒုက္ခအဆုံးသတ်ဖို့အတွက်မြတ်သောအကျင့်ကိုကျင့်ပါလို့ဆိုတာတာဝန်ပေးလိုက်တာနော်ရှင်ကွန်းတင်ညသာသနာဝင်တဲ့အချိန်တုန်းကသွားခါတောဓမ္မောစရဗျမစရိယံသမ္မာဒုက္ခတအန္တကိရိယာယအေဟိဘိက္ခုဘိက္ခုจิตတာယဟန်အေဟိသာသနာတော်ထဲဝင်လာခဲ့ပါဓမ္မောသစ္စာလေးပါးအမှန်တရားကိုသွားခါတော်ကောင်းစွာဟောထားအပ်ပါပေ၏သမ္မာကောင်းစွာဒုက္ခသာဖြင့်ဒုက္ခမှန်သမျှရဲ့အန္တကိရိယာယအဆုံးသတ်ဖို့ရာဓမ္မစရိယမြတ်သောအကျင့်ကိုစရကျင့်ပါလေဟု၍ဘဂဝါရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာသည်အဝေါစကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါပေတည်းပထမဆုံးရှင်ကွန်းတင်ညသာသနာပေါင်းဝင်တဲ့အခါမြတ်စွာဘုရားကတာဝန်ပေးလိုက်တာသူ့ရဲ့နှလုံးသားထဲမှာသာသနာကိုတည်ဆောက်ပေးလိုက်တာပဲဘုန်းကြီးတို့တွေနဲ့လည်းသက်ဆိုင်တယ်ဒါကနော်အားလုံးနဲ့သက်ဆိုင်ကြည့်လေသာသနာပေါင်းဝင်လာပြီဆိုတာနဲ့တပြိုင်နက်စရဗျမစရိယံသမ္မာဒုက္ခတာအန္တကိရိယာယသမ္မာကောင်းစွာဒုက္ခသာဆင်းရဲဒုက္ခရဲ့အန္တကိရိယာယအဆုံးကိုပြုဖို့ရာဘုန်းကြီးတို့တွေဟာဘာအတွက်လုံးနေကြတာတုံးဆိုဒုက္ခအဆုံးသတ်ဖို့ပဲဒုက္ခကိုအဆုံးသတ်ဖို့ပဲမြတ်စွာဘုရားသာသနာတော်တည်ထမ်းတာသာသနာတော်ကြီးကိုမြတ်စွာဘုရားကတည်ထားခဲ့တာဘာအတွက်ဒုက္ခတွေအဆုံးသတ်ဖို့ဆိုလိုတာဒုက္ခဆိုတာ problem ကြီးပေါ့ဗျာပြဿနာကြီးတစ်ခုဖြေရှင်းဖို့အတွက်ပြဿနာအဆုံးသတ်ဖို့မြတ်စွာဘုရားလုပ်ခဲ့ဒါဖြင့်ဒုက္ခကဘာဒုက္ခစဉ်းစားကြည့်ဒုက္ခဆိုတာဘာကိုပြောတာလဲ
တပည့်တော်တို့ဒုက္ခမရှိပါဘူးဒုက္ခချမ်းသာပါဩမဟုတ်ဘူးဒုက္ခဆိုတာဘာပြောတာဖြေရှင်းလို့မရတဲ့လူတိုင်းရင်ဆိုင်ကြုံတွေ့နေရတဲ့ problem ကြီးပဲဘာလဲဆိုကြည့်လေလူဘဝရလာပြီတဖြည်းဖြည်းအိုးလာတာဒါဒုက္ခပေါ့လေကျန်တဲ့စီးပွားရေးပြဿနာဖြေရှင်းလို့ရတယ်လူမှုရေးပြဿနာဖြေရှင်းလို့ရတယ်တဖြည်းဖြည်းအိုးလာတဲ့ပြဿနာဖြေရှင်းလို့ရရလားရဘူးဖြည်းဖြည်းအိုးလာတဲ့ခန္ဓာကိုယ်ရလာတဲ့ပုဂ္ဂိုလ်ဟာနာတယ်ယောဂဖြစ်တယ်ဖြေရှင်းလို့ရရလားအေးနောက်ဆုံးသိဆုံးရတယ်ဆိုတာရောဖြေရှင်းလို့ရရလားအေးအိုခြင်းနာခြင်းသိခြင်းဆိုတဲ့ဒီပြဿနာလုံးဝဖြေရှင်းလို့မရလို့ problem လို့ပြောတာဘုရားလောင်းတွေကအဲ့လိုစဉ်းစားတယ်ကိစ္ဆဝတ္တယံလောကောအပန္နောဇာယတိဇေဝစီယတိသမိယတိသာတဲ့ဘုန်းကြီးကမလေးရှားသွားပြီးတော့အဘိဓမ္မာသင်္นานတော်ပို့ချတော့အေးအိုခြင်းနာခြင်းသိခြင်းလို့ဆိုတဲ့ problem ဟာလူမျိုးတိုင်းမှာလည်းရှိတယ်နိုင်ငံတိုင်းမှာလည်းရှိတယ်လူတိုင်းမှာလည်းရှိတယ်အဲ့ဒီပြဿနာကြီးကိုဖြေရှင်းနိုင်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတော့အမျိုးသမီးတယောက်ကဘာပြောတော့ဆိုဆရာတော်တဲ့အဲ့ဒါကလူတဘာဝပဲတဲ့အိုရဲနားရဲသိတာဆိုတာပြဿနာမဟုတ်ပါဘူးတဲ့ဆိုတော့ဘုန်းကြီးကပြောတယ်အေးအဲ့ဒါကိုပြဿနာလို့မမြင်မချင်းမင်းဘယ်တော့မှဖြေရှင်းအောင်ကြိုးစားမှာမဟုတ်ဘူးလို့လူတဘာဝလို့သာလက်ခံနိုင်မယ်ဆိုရင်ပြဿနာမှမသိဘူးမသိရင်ဘယ်တော့မှမဖြေရှင်းဘူးဘယ်တော့မှမဖြေရှင်းရင်ဒါကြီးကအမြဲရှိနေမှာပဲလို့အဲ့ဒါကြောင့်မို့လို့ problem ကို problem လို့သိဖို့လိုတယ်လို့ဘုရားလောင်းနေကြတော့မဟုတ်ဘူးတာမန်လူတွေလို့မမြင်ဘူးကိစ္ဆဝတ္တယံလောကောအပန္နောဇာယတိစေဝစီယတိသမိယတိသလောကောလူသားတွေကဝါတတ္တဝအပေါင်းဟာကိစ္ဆံအပန္နောတကယ့်ကိုအကျဉ်းချပြဿနာကြီးနဲ့ကြုံတွေ့နေရတယ်ဘာတွေတော့ဇာယတိမွေးလာရတယ်ဇီယတိအိုးလာရတယ်မိယတိသေရတယ်ရလားမရသေးဘူးဥပပိစ္ဆတိသဗ္ဗတိဥပပိစ္ဆတိဘဝတစ်ခုကသေသွားပြီးနောက်ဘဝတစ်ခုမှပြန်မွေးအောင်မယ်ကဲအဲ့ဒါကြီးရလို့ရရလားမရဘူးဒီတဲ့ကြီးမားတဲ့ problem ပဲရှိနေတယ်အဲ့ဒီ problem ကြီးကိုရပ်ချင်တယ်ဆိုရင်ဘာလို့မလုပ်ဆိုမြတ်စွာဘုရားကဒုက္ခသာဒုက္ခလို့ဆိုတဲ့ပြဿနာကြီးရဲ့အန္တကိရိယာအဆုံးကိုပြုဖို့ရာဓမ္မစရိယာမြတ်သောအကျင့်ကိုစရဖြစ်ပါလေတဲ့တာဝန်ပေးတာဒါဖြင့်မြတ်သောအကျင့်ဆိုတာဘာလို့ဆိုမဂ္ဂင်၈ပါးပဲဘုန်းကြီးတို့တွေလုံးဝမှမဂ္ဂင်၈ပါးပဲဘာသာလုံးမလုံးဆိုရင်နံပါတ်1မှန်ကန်တဲ့အမြင်နဲ့မှန်ကန်တဲ့အတွေးရှိရမယ်အဲ့ဒီမှန်ကန်တဲ့အမြင်နဲ့မှန်ကန်တဲ့အတွေးကိုအခြေခံပြီးတော့ကိုချင်းတရားကောင်းအောင်လုပ်ရမယ်အဲ့ဒါကြောင့်မလို့မဂ္ဂင်၈ပါးမှာအစဉ်တိုင်းဟောထားတာလေးကသိပြီးတော့ logical ဖြစ်တယ်ကြည့်လေ right understanding ဆိုတာဘယ်ရာပဲဖြစ်ဖြစ်ပြဿနာတစ်ခုတွေ့လို့ရှိရင် right understanding of problem ဟာပိုးရေးချတယ်ဒါကြောင့်မို့တမ္မာဒိဋ္ဌိမင်းအမြင်မှန်ရမယ်လို့မြတ်စွာဘုရားပြဿနာကိုဖြေရှင်းတော့မယ်ဆိုအမြင်မှန်ဖို့ရပိုးရေးကြည့်တယ်ဒါကြောင့်မို့တမ္မာဒိဋ္ဌိကိုရှေ့တန်းတင်ဟောလိုက်တာအဲ့ဒီမှာဒါဖြင့်တမ္မာဒိဋ္ဌိဆိုတဲ့အမြင်မှန်ရှိဖို့အတွက်ဘာလို့တော့ဆိုရင်တမ္မာသင်္ကပ္ပဆိုတာအတွေးမှန်ရမယ်လို့ပြောအတွေးမှားနေသေးရင်ဘယ်တော့မှအမြင်မမှန်ဘူးတဲ့အမြင်မှန်ရမယ်အမြင်မှန်ဖို့အတွက်အတွေးမှန်ရအောင်မယ်ဆိုပြီးတော့တမ္မာဒိဋ္ဌိပြီးတမ္မာသင်္ကပ္ပဟောတာဒါဖြင့်ဟုတ်ပြီအမြင်မှန်အတွေးမှန်နေပြီဆိုရင်ဘာလို့ရမလို့ဆိုရင်သမ္မာဝါစာမင်းစကားပြောတာမှန်မှန်ကန်ကန်ပြောရမယ်ဆိုတာအမှားတွေကိုမပြောနဲ့နှုတ်နဲ့မကောင်းတာတွေမလုံးနဲ့လို့ကိုချင်းတရားကိုထိန်းလိုက်တာဒါကကိုချင်းတရားထိန်းတာသမ္မာကမ္မန္တမဟုတ်တာတွေမလုံးနဲ့ဟုတ်တာပဲလုပ်ရသမ္မာအာဇီဝမကောင်းတဲ့နိလန်းနဲ့အသက်မွေးနဲ့ကောင်းတဲ့နိလန်းနဲ့အသက်မွေးဒါယတ္တိကိုရတဲ့ကိုချင်းတရားကိုရှေးဥစွာမြတ်စွာဘုရားဟောတာဒါဖြင့်ကိုချင်းတရားဘာကြောင့်အရေးကြီးတာတုံးလို့ဆိုဒီကိုချင်းတရားမရှိလို့ရှိရင်နောက်ပိုင်းမှာလာတဲ့သမ္မာဝါယာမသမ္မာသမာဓိဆိုတဲ့မှန်ကန်တဲ့စိတ်တည်ငြိမ်မှုဆိုလို့မရနိုင်ဘူးတဲ့
ကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်ကစိတ်တည်ငြိမ်တယ်လို့ဘယ်လိုမှမဖြစ်နိုင်ဘူးဒါကြောင့်မို့ကိုချင်းတရားကောင်းဖို့သိအရေးကြီးတယ်ဆိုပါစို့ရှင်အင်္ဂုလိမာလဘဝတစ်လျှောက်လုံးဟာလူဆိုးကြီးဘဝနဲ့နေခဲ့လူထောင်ပေါင်းများစွာတတ်နောက်ဆုံးကြတော့မြတ်စွာဘုရားရဲ့ဟေ့မင်းမဲ့ရဖို့လိုပါတယ်ငါရနေပြီဆိုတဲ့ philosophical term လေးပေါ့တကယ်မြတ်စွာဘုရားရဲ့အတွေးခေါ်ပါတဲ့စကားကိုနားထောင်လိုက်ရင်ဟာလေသူကလည်းတက္ကသိုလ်ကျောင်းသားကိုလူညံ့မှာမဟုတ်ပဲငါကရနေတာပါမင်းမဲ့ရပ်ပါလို့ဆိုတဲ့စကားကိုသိသဘောကျသွားပြီသူ့ဘဝကြီးပြောင်းသွားသူလုပ်နေတဲ့လူတတ်တဲ့လုပ်ငန်းကိုသူစွန့်လွတ်လိုက်ပြီးသာသနာပေါင်းဝင်လာပြီးတရားအားထုတ်တဲ့အခါကျတော့စိတ်တည်ငြိမ်မှုသူမရဘူးဘာတွေပဲမြင်နေတော့ဆိုရင်တော်ထဲမှာလူတွေလိုက်တတ်တဲ့အခါလူတွေကပြေးကြလွှားကြအော်ကြဟစ်ကြသွေးရဲတန်ရဲနဲ့မလုပန်းနဲ့တောင်းပန်တာတွေဒါတွေပဲမြင်ကဲအဲ့ဒါလို့မကောင်းတဲ့အလုပ်လုပ်ထားပြီဆိုလို့ရှိရင်စိတ်ကလေးကိုချုပ်ပြီးကမ္မထာအာယုံပေါ်တင်လိုက်တာနဲ့တပြိုင်နက်အဲ့ဒီမြင်ကွင်းတွေကရုပ်ရှင်ပြတယ်လို့ထွက်လာတော့တာပဲတစ်ခါဒါကြောင့်မို့အဲ့ဒီလိုမဖြစ်ရအောင်တဲ့မြတ်စွာဘုရားကသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုကိုချင်းတရားရှိရမယ်မရှိဘူးဆိုရင်စိတ်တည်ငြိမ်မှုဘယ်လိုမှမရနိုင်ဘူးတဲ့ဒါကြောင့်မို့သီလကိုအဲ့မှာဟောထားသီလဟောထားတော့ဒါတွေကမဂ္ဂင်၈ပါးကတစ်ခုနဲ့တစ်ခုဆက်နေတာကိုချင်းတရားကောင်းပြီဆိုလို့ရှိရင်စိတ်တည်ငြိမ်မှုရလာစိတ်တည်ငြိမ်မှုရလာတော့အာယုတစ်ခုတည်းပေါ်မှာစိတ်ကနှလုံးသွင်းအမှတ်ရနေမှုဆိုတဲ့သမ္မာတတိမကောင်းတဲ့သဘာဝတရားတွေမိမိတဏ္ဍာမှာမဖြစ်ရအောင်တားဆီးထားတယ်ဖြစ်လာလို့ရှိရင်လည်းဖယ်ရှားမယ်ကောင်းတဲ့သဘာဝတရားတွေမိမိတဏ္ဍာမှာမဖြစ်သေးဘူးဆိုရင်ဖြစ်အောင်လုပ်မယ်ဖြစ်ပြီးသားတွေလည်းတိုးတက်လာအောင်လုပ်ပဲဆိုတဲ့သမ္မာဝါယာမဒီကျင့်တာဟာမဂ္ဂင်၈ပါးလို့ခေါ်တယ်နေ့စဉ်မှလောက်ရမှာဒါပဲရှိတယ်ကိုကျင့်တရားကောင်းအောင်လုပ်ပြီးတဲ့အခါမှာဆက်ပြီးလောက်ရမှာပါတော့သမ္မာဝါယာမဆိုတာနံပါတ်1အကုသိုလ်မဝင်အောင်ဆုတ်ပိတ်ရဘုန်းကြီးတို့တွေဟုတ်လားရှင်လေးတကောင်မဝင်အောင်တော့ခြံအောင်နေနဲ့ခြံလုံးတကာတွေနဲ့ဆုတ်ပိတ်ကြအိမ်ထဲမှာဟုတ်လားတရိษံတို့သခိုးဓမြမဝင်အောင်တော့တွေနဲ့ချိတ်ဆုတ်ပိတ်ကြထွတ်တူပဲကိုယ်ခန္ဓာကိုယ်ထဲမှာအကုသိုလ်မဝင်အောင်ဆုတ်ပိတ်ရအဲ့ဒါကအလုတ်တစ်ခုကဲဆုတ်ပိတ်ရပြီမဲ့လို့တခါတလေခြံအောင်ချထားပြီးမဲ့ခြင်ကလေးကဝင်လာတာသိတာအဲ့ဒီဝင်လာတဲ့ခြင်ပြန်ထုတ်ပြရအဲ့ဒါလိုပဲအကုသိုလ်လေးမကောင်းတဲ့စိတ်ကလေးကိုယ်တဏ္ဍာဝင်လာရင်ပြန်ထုတ်ပြရအဲ့ဒါကိုသမ္မာဝါယာမလို့ခေါ်တာအကုသိုလ်မဝင်လာအောင်တားတယ်ဝင်လာလို့ရှိရင်ထုတ်ပြတယ်ဒါသမ္မာဝါယာမလောက်ရမယ်အလုပ်တစ်ခုနောက်မကောင်းတဲ့စိတ်ကလေးမိမိတဏ္ဍာမှာမဖြစ်သေးရင်ဖြစ်အောင်လုပ်ရမယ်ဖြစ်ပြီးလို့ရှိရင်ကြီးထွားလာအောင်မွေးမြူပေးရမယ်ဒါကိုသမ္မပဋ္ဌာန်၄ပါးသမ္မာဝါယာမရဲ့အလုပ်၄မျိုးလို့ခေါ်တယ်ကျိုးပန်းအထုတ်မှုအဲ့ဒီကျိုးပန်းအထုတ်မှုမှာဒီလိုလုံနိုင်အောင်မလုပ်အောင်မလဲဆိုရင်သမ္မာတတိလို့ခေါ်တယ် mindfulness ကရှင်သန်နေအောင်လုပ်တာ mindfulness ရှိရမယ်သမ္မာသမာဓိလို့ခေါ်တဲ့ concentration right concentration ရှိရမယ်အဲ့ဒီ၃ခုကပူးပေါင်းပြီးတော့အလုပ်လုပ်လိုက်ရသမ္မာဝါယာမသမ္မာတတိသမ္မာသမာဓိအာယုတစ်ခုပေါ်မှာစူးစိုက်ပြီးတော့ဝိုင်းပြီးတော့အလုပ်လုပ်လိုက်တဲ့အခါဘာဖြစ်လာတော့ဆိုရင် right thought အတွေးတွေမှန်းလာပြီးနောက်ဆုံးကျတော့ right understanding ဆိုတဲ့အသိဉာဏ်တစ်ခုရတာမဂ္ဂင်၈ပါးအကျင့်တရားကိုကျင့်နေဆိုတာဒီတဘာဝစွမ်းအားတွေမိမိတဏ္ဍာမှာထူထောင်ပြီးတော့ကြီးထွားအောင်လုပ်တာကိုခေါ်တာပါအဲ့ဒီအလုပ်ဒီသာသနာတော်တည်ထက်ပြန်ပွားခြင်းနဲ့ပတ်သက်တဲ့အမတန်မှအရေးပါတဲ့အလုပ်ပါလို့ရှင်ကောဏိညာမထေရမြတ်ကိုမြတ်စွာဘုရားတာဝန်ပေးတာဘိက္ခုจิตာယံအေသာသနာတဲဝင်လာခဲ့ပါဓမ္မောသစ္စာလေးပါးမှတရားကိုတခါတော်ငါကောင်းစွာဟောထားအပ်တယ်သမ္မာကောင်းစွာဒုက္ခသံဝဆင်းရဲရဲ့အန္တကရိယာယဆုံးသတ်ဖို့ရတဲ့ဓမ္မစရိယံမဂ္ဂင်၈ပါးလို့ဆိုတဲ့အကျင့်တရားကိုစရကျင့်တော်၌နာပါလေကူ၍ဘဂဝါရှိဖုံးတော်သခင်ရှင်တော်မြတ်ဖရာသည်
အဝေါ်စာကောင်းစွာမတွေဟောကြားတော်မူခဲ့ပါပေတည်းကဲဤတင်ပဲသူတော်ကောင်းတရားတည်ထပြန်ပွားရေးဆိုတဲ့ဒေသနာပြည့်စုံပါပြီတရားချစ်ခင်သူတော်စင်ပြိဿတို့သည်ဘုရားမြတ်စွာရဲ့ဟောကြားတော်မူခဲ့တဲ့သူတော်ကောင်းတရားတွေမိမိတို့ယင်တဲ့နှလုံးထဲတည်ထပြီးတော့ပြန်ပွားအောင်အစဉ်ထာဝရတတိဆောင်၍ရှင်းကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာအေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာအေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသွန်ကားဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသွန်ကားဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဓမ္မောတရံပိဝေတဝါနဝိတာတဗ္ဗေတမုဟတံအစရမရာတိတိဘာဝနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းပြောင်းကြည်တရားစေကိုပိဝေတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိတာတဗ္ဗေပူဇာမျက်နောက်ကိလေသာအစရတောက်ဟူသမျှတို့သည်တမုဂတပိဉ္စပဲတွင်ရည်မတင်တဲ့ကဲ့သို့ကင်စင်လွင်ပြောက်ပေမရအောင်ပဲဖြောင်းအပ်ကုန်သည်ဟောတုစင်စစ်မပြေဖြစ်ကြပါစေကုန်သတည်းအစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဘောင်ကိလေသာဟုပုခတ်သိင်ကင်းခြင်းရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးညူတော်သို့သာရောတရားရှိခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်နေမြင်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်တည်း